ပေါ်ရနဲ့ကော်ဖီတောက်ချင်းမင်းတန်ဟန်မြန်မာပြန်လီအပိုင်း၈စန္ဒရမဲကြောင့်ပြက်စီရတယ်ဆိုတာတေချာမသိသေးဘူးရှင်မြတ်ထပ်ရှင်းပြပါဦးပါဠိလိုဆိုရင်စန္ဒရမဲကိုတဏှာလို့ခေါ်ပါတယ်ဆိုတာကလိုချင်တက်မတ်မှုစန္ဒတွေအမြဲစာလောင်းနေတာပါပင်လယ်ရေကိုတောက်တဲ့အခါတောက်လီတောက်လီရေနဲ့မပြေဖြစ်နေသလိုမျိုးကျင်းနဲ့သွားတယ်လို့မရှိပဲလိုချင်တက်မတ်မှုတွေဟာတစ်ခုပြီးတစ်ခုအမြဲရှိနေပါတယ်အလိုဆန္ဒရဲ့စေရာအတိုင်းကိုယ့်ရဲ့တနေ့တာပုံမှန်ပြုလုပ်နေချာအလုပ်ကိုပဲအလိုလျောက်လုပ်မိလာတယ်ကိုကလိုချင်ရချင်နေတာကိုဒီတော့တင်ဟာတင့်ရဲ့ရက်တက်လို့မရတဲ့ဆန္ဒတွေကြားမှာပိတ်လောင်ခံနေရတယ်တကယ်ရေးကြီးရဲ့အရာတွေကိုလိလူရှုမိလာတယ်အဲ့ဒီလိုမလုပ်ပဲတင်းရံဘဝအတွက်တကယ်အရေးကြီးတဲ့အရာတွေကိုပဲတတိပြုပါဒါပေမဲ့ရှင်မြတ်တန်တရာကနေလွံ့မြောက်လို့တဲ့ဆန္ဒဟာအငြင်းပွားနေရမယ့်ကိစ္စမဟုတ်ဘူးလို့ထင်ပါတယ်ဟုတ်ပါတယ်နိဗ္ဗာန်ကိုလိုလားခြင်းဟာအပြုသဘောဆောင်တဲ့ဆန္ဒဖြစ်ပါတယ်တင်းဟာဒီလိုရလုံမှုအတွက်ပို့ပြီးတော့မစုံမနစ်စူးစမ်းလာမှာပဲဒါပေမဲ့နောက်ဆုံးမှာစွန့်လွတ်ရမှာပါအလိုဆန္ဒဟာလူရင်းဆန္ဒတွေကိုဘယ်လိုဆုံးသတ်နိုင်မလဲဆိုတာကိုနားမလည်ဘူးရှင်မြတ်ပန်းချံကိုသွားကျင်တယ်လို့တင်းကပြောတယ်ဆိုပါစို့ဒီလိုဆိုအဲ့ဒီပန်းချံကိုဥဥဖြားဖြားသွားကျင်တဲ့ဆန္ဒမရှိဘူးလားပန်းချံကိုရောက်တဲ့အခါတင်းလိုချင်တဲ့ပန်းလိုင်ကိုရောက်ပြီးဒီတော့တင်းရဲ့ဆန္ဒဟာမလိုအပ်တော့တဲ့အတွက်မစွန့်လွတ်တင်ဘူးလားဒုက္ခအမောင်တွေတဲကနေလွတ်မြောက်လို့တဲ့ဆန္ဒဟာဒီလိုပါပဲလွတ်မြောက်လို့စိတ်ကြောင့်နိဗ္ဗာန်စီမရောက်ရအောင်ကြိုးစားမှာပဲတိဘက်ဗုဒ္ဓဘာသာရဲ့ဓလိဒုံတန်းမှာတော့အလိုဆန္ဒဟာတရားအားထုတ်ခြင်းနဲ့သင်ပြောင်းခြင်းတို့အတွက်ယဉ်ဖြစ်တယ်လို့ယူဆကြတယ်။ဘာပဲဖြစ်ဖြစ်တမ်းမတ်မှုတနာရှိနေသမျှတော့တည်ခြင်းနဲ့ပြန်လည်ဝေးဖွားခြင်းဆိုတဲ့တန်တရာမှာကျင့်လည်နေရအောင်မှာပဲတင့်အနေနဲ့လိုချင်တာရနေတဲ့အချိန်မှာတော့စိတ်ကျေနပ်မှုရမယ်ပျော်မယ်ဒါပေမဲ့တင့်ရဲ့မရက်တက်နိုင်တဲ့တက်မှတ်မှုတွေဟာတဖြည်းဖြည်းများလာတဲ့အခါကျတော့ကိုချင်းတရားဆောင်ထိန်မှုဟာလည်းတစတစအာရော့လာမယ်တက်မှတ်မှုအလိုဆန္ဒနောက်ကိုမလိုက်ပဲထိန်းချုပ်နိုင်ခြင်းဟာတက်မှတ်မှုကြောင့်ပူလောင်ရတဲ့ဝေဒနာမရှိတော့ပဲငြိမ်းချမ်းစေပါတယ်ဘေးရာကစိတ်ပျက်စရာကိုဖြစ်စေတာလေလိုချင်တက်မှတ်မှုကိုရောဘယ်လိုရက်တက်မလဲကဲချီမှာတဲတွေနဲ့အိမ်လေးတွေစောင့်နေတဲ့ကလေးလေးတွေအကြောင်းကိုစဉ်းစားကြည့်ပါသူတို့ဟာတဲအိမ်လေးတွေနဲ့ပြောနေတယ်အဲ့ဒီတဲအိမ်ဟာသူတို့အတွက်လုံခြုံနေဆိုပြီးကျဉ်နဲ့နေတာပေါ့ဒါပေမဲ့တဲအိမ်ကလေးတွေအပေါ်သူတို့စိတ်ဝင်စားမှုလျော့သွားတဲ့အခါတဲအိမ်လေးကိုဖြိုပြီးထွက်သွားကြတယ်ဒီလိုပါပဲတင်ဆန္ဒရှိတဲ့အရာတွေကိုအစပိုင်းမှာတော့တိတ်လိုချင်တာပေါ့ဒါပေမဲ့နောက်ပိုင်းစိတ်ချင်းမတိုက်ဆိုင်တော့တဲ့အခါဒီအရာတွေဟာတင်းလိုချင်တဲ့အရာမဟုတ်တော့ဘူးဒါဆိုကိုယ်စိတ်ရဲ့အလိုကိုမလိုက်ပဲစိတ်ကိုထိန်းချုပ်တင်းနေလို့ပြောနေတာလားစိတ်အလိုမလိုက်ခြင်းဟာလိုချင်တတ်မှတ်မှုကိုရပ်တန့်နိုင်ဖို့ပုံနီးကပ်လာတာပဲမှန်ကန်တဲ့လမ်းကိုညွှန်ပြထားတဲ့အချက်ရှိချက်ဖြစ်တဲ့မက်ဂင်ရှစ်ပါးနဲ့ယုံထလာနိုင်တာအစိုးမရောက်တဲ့အလေလက်နီးပါပဲလက်တွေ့ကြတဲ့အဲ့ဒီမှန်ကန်တဲ့လမ်းကိုညွှန်ပြထားတဲ့အချက်ရှစ်ချက်ဟာဘာကိုဆိုလိုနေတာလဲစိတ်ကိုတည်ငြိမ်အောင်ထိန်းချုပ်ပြီးတန့်စင်တဲ့အပိုင်းရယ်ကိုချင်းတရားစည်းမျဉ်းစည်းကမ်းတွေဆိုတဲ့အပိုင်းရယ်ဉာဏ်ပညာတရားထွန်းကားဖို့ဆိုတဲ့အပိုင်းရယ်အဲ့ဒီလိုသုံးပိုင်းပိုင်းပါတယ်ဒါဟာယဟန်ဒီရဲ့ဘဝအတွက်လိုအပ်နေလို့လားတင်ဟာယဟန်မဲဖြစ်ဖြစ်ယဟန်မဟုတ်တဲ့တန်မှန်လူပဲဖြစ်ဖြစ်ပေါ့ကိုဖြစ်တည်မှုရဲ့နေ့စဉ်ဘဝမှာအကောင်းဆုံးဖြစ်ဖို့ဖြစ်နိုင်ခြေရှိတဲ့လမ်းကြောင်းတစ်ခုကိုရွေးချယ်ပြီးရှောက်နေရတယ်တင်မှာအတက်မွေးဝမ်းကြောင်းအလုပ်တစ်ခုရှိမယ်မိသားတစုကိုလည်းထူထောင်ထားတယ်ဘယ်လိုဥပဒေသားတွေကိုမှမချိုးဖောက်ပဲဘဝရဲ့ပြဿနာတွေကိုဖြေရှင်းနိုင်တယ်တင်ဖြစ်ခြင်းနဲ့ဘဝဤမှန်းချက်တွေကိုလည်းအကောင့်ထဲပေါ်လှုပ်ဆောင်နေမယ်လူတွေဟာဒီလိုမျိုးလဲပတ်နေကြတယ်
ကုံတဲ့ကြီးအနာတဖိန်တထေးကိုပြောဘူးတာတစ်ခုရှိတယ်စိတ်ချမ်းမြေမှုလေးမျိုးရှိတယ်ကိုလိုချင်တာကိုပိုင်ဆိုင်ရလို့စိတ်ချမ်းမြေရတာရဲ့စိတ်စင်းရဲစရာတွေကိုမကြုံဆုံရလို့စိတ်ချမ်းမြေရတာရဲ့အကျွေးကင်းလို့စိတ်ချမ်းမြေရတာရဲ့အပြည့်ကျူးလွန်ထားသူမဟုတ်လို့စိတ်ချမ်းမြေရတာရဲ့ဆိုပြီးတော့ပေါ့ကိုလိုချင်တာကိုပိုင်ဆိုင်ရတဲ့ပျော်ရွှင်မှုစိတ်ချမ်းမြေမှုဆိုတာတင်ကိုယ်တိုင်ရိုးရိုးသားသားနဲ့ကြိုးစားပြီးအလုံးလုံးလို့ရရှိလာတဲ့အောင်မြင်မှုကိုခံစားခြင်းပါဒီလိုရိုးသားပြီးကြိုးစားတာဟာတရားမဝင်တဲ့အလုပ်တွေဒါမှမဟုတ်ကိုအန္တရာယ်ဖြစ်စေမယ့်အရာတွေကိုရှောင်ရှားလိုက်နိုင်တာပဲပြီးတော့ပျော်ရွှင်ရတယ်စိတ်ချမ်းမြေရတယ်စိတ်စင်းရဲစရာတွေနဲ့မကြုံရလို့စိတ်ချမ်းမြေပျော်ရတယ်ဆိုတာကိုစုဆောင်ထားတဲ့စီစဉ်ဥစ္စာတွေကိုကောင်းတဲ့အလုပ်လုပ်ဖို့ပြန်လည်အသုံးပြုတဲ့အခါစိတ်ချမ်းမြေရတာမျိုးပေါ့ဒီတော့တင်ကိုယ်တိုင်လူအဖွဲ့ကြီးတွေမှာပါဝင်ဆောင်ရွက်သူတူဖြစ်လာတယ်မကောင်းတဲ့အလုပ်ကိုလုပ်နေတာမဟုတ်တော့စိတ်ချမ်းသာရတာပေါ့အကျွေးကင်းလို့ပျော်ရွှင်ရတာကတော့စိတ်ချမ်းမြေမှုနှစ်ဆပဲတကူကတင့်မသူများရှိကနေချီးယူထားတာမရှိတဲ့အတွက်စိတ်ချမ်းသာသာနေနိုင်တယ်နောက်တစ်ခုကဓမ္မကိုလေ့လာလိုက်စားလို့ရတယ်ဆိုတဲ့အချက်နှစ်ချက်ပဲအပြစ်ကျူးလွန်တာသူမဟုတ်လို့စိတ်ချမ်းမြေရတယ်ဆိုတာတင့်အနေနဲ့တင့်ကိုတင်ကောင်းဆုံးထိန်းချောင်းနေထိုင်နိုင်တာပဲပေါ့ဒါဆိုနောက်ဆုံးပြောလိုတာကအလိုရမက်ဆိုတာညဉ့်ညမ်းတဲ့စကားလုံးမဟုတ်တယ်လို့ညစ်ပတ်တဲ့ကိစ္စမဟုတ်ဘူးလို့လည်းထင်ပါတယ်အလိုရမက်ကိုထိန်းချုပ်နိုင်တာအရာရာကိုစွန့်လွတ်ခြင်းပဲအရာရာဟာမတည်မြဲဘူးဒီတော့တင်ဆန္ဒရှိတဲ့အရာတွေဟာပြောက်ွယ်သွားနိုင်တယ်ဆိုတာကိုသိထားတာကကိုယ့်ရဲ့ဆန္ဒပြည့်ဝသွားတာထက်ပိုပြီးချုံမိန်ပါတယ်ကိုကျင့်တရားမန္တာကိုပဲအမြဲလုပ်ပါကျွန်တော်တို့ဟာပရိယလက်ွက်တွေကိုမသုံးဘဲဘဝကိုတည်ဆောက်လို့မရှိပါဘူးဒါကိုဘုရားကသိတယ်ဒါကြောင့်ဘဝအတွက်ကျင့်ဝတ်စည်းကမ်းတွေကိုချမှတ်ထားခဲ့တယ်ကောင်းမှုကိုလှုံ့ဆော်ခြင်းဟာငြိမ်သက်အေးချမ်းစွာနေရတယ်ဒီတော့ကိုကျင့်တရားကောင်းမွန်တာဟာစိတ်ကိုထိန်းချုပ်တန့်စင်ဖို့အတွက်အခြေခံအုတ်မြစ်ဖြစ်ပါတယ်ဒါအပြင်ဒုက္ခအမောင်ကနေယုံထပြီးမှန်ကန်တဲ့လမ်းကိုရှာဖွေဖို့အတွက်လည်းအခြေခံကြဆုံးပါပဲမိတ်ဆွေတို့ရဲ့ပြောဆိုပြုမူနဲ့အတန်မွေးဝမ်းကြောင်းအလုပ်တွေကိုတန့်ရှင်းစေခြင်းဟာမိတ်ဆွေအတွက်ဒုက္ခတွေကနေလွတ်မြောက်မှုရဲ့အစပါပဲကျင့်ဝတ်စင်ကြယ်ခြင်းသီလစတဲ့စကားလုံးတွေကကျွန်တော်ကိုနည်းနည်းထိတ်တလန့်ဖြစ်စေပါတယ်ဗုဒ္ဓဘာသာစိတ်ကိုလေ့ကျင့်ဖို့အတွက်မဟုတ်ပဲကျွန်တော်တို့ရဲ့ပြုမူကိုစောင့်ကြည့်ဖို့အတွက်များလားကျွန်တော်တော့အဲ့လိုမဟုတ်ဘူးလို့တော့ထင်ပါတယ်ကိုချင်းတရားဆိုတာစောင့်ထိန်မှုပါသီလပေါ့ဒါဟာမှန်ကန်တဲ့လမ်းအတွက်လမ်းစဉ်ရှိခုပါတဲ့စိတ်ပိုင်းဆိုင်ရာလေ့ကျင့်ခြင်းပဲတကယ်တော့သီလဆိုတာလောဘတွေမုန်းတီးမှုတွေနဲ့အမှန်ကိုအမှန်တိုင်းမမြင်နိုင်ခြင်းစတဲ့ညဉ့်ဉန်းမှုမရှိတဲ့ရိုးရှင်းတဲ့စိတ်ဖြစ်လာစေမယ့်အရာပဲဒီတော့ပါဠိစကားဖြစ်တဲ့သီလဟာကိုချင်းတရားဆိုင်ရာပညာနဲ့စောင့်ထိန်ရမယ့်ကိုချင်းတရားတွေကိုဆိုလိုတာပါတင့်အနေနဲ့သီလမပါပဲစိတ်ပိုင်းဆိုင်ရာရောရုပ်ပိုင်းဆိုင်ရာပါမတိုးတက်လာနိုင်ပါဘူးသီလဟာတင်သွားမဲ့ဤမန်းချက်နဲ့လှုပ်ဆောင်မဲ့လုပ်ငန်းစဉ်တွေတခြားမှာတင့်ကိုဂုဏ်သိက္ခာရှိတဲ့သူသနာကျင်တာတတ်တဲ့သူအဖြစ်ရှိလာစေမှာပါဒါနဲ့ရှင်မြတ်အခုလူတွေဆောင်ထိန်နေရတဲ့ကျင့်ဝတ်၅ခုဗုဒ္ဓဘာသာအခေါ်ဝေါ်ရဆို၅ပါးသီလပေါ့အဲ့ဒါကဘာအတွက်လဲဒါကလူသားတယောက်ရဲ့ပြီးပြည့်စုံတဲ့ဘဝတသက်တာကိုရရှိဖို့အတွက်အကြံပြုချက်တွေပဲဖြစ်ပါတယ်။ဒီချင်းဝင်ငါးခုကိုလိုက်နာဖို့ဘာလို့ရေးကြည့်ရလဲ။ကျွန်တော်တို့ကမှန်ကန်တဲ့လမ်းမှာရှောက်နိုင်ဖို့ကျွန်တော်တို့ရဲ့ကောင်းဆိုးကိုခွဲခြားသိမြင်တတ်တဲ့အသိစိတ်ကိုပဲအားကိုးလို့မရဘူးလား။တင်းတယောက်အတွက်ဆိုဖြစ်ကောင်းဖြစ်နိုင်ပေမဲ့လူများစုအတွက်တော့အဲ့ဒီလိုမဟုတ်ဘူး။လူသားအားလုံးဟာဉာဏ်ပညာတရားနဲ့တနာကျင်တာမှုအပြည့်ရှိတာမဟုတ်တဲ့အတွက်ဘယ်ပြုမှုတွေဘယ်ပြောဆိုတွေကသာလျှင်ကောင်းတဲ့အကျိုးကိုဖြစ်စေနိုင်မယ်ဆိုတာကိုဘေးကနေသတိပေးဖို့လိုအပ်တယ်လေဒါဆိုဒီလိုဥပဒေတွေဟာဘုရားသခင်ရဲ့ပြည့်ညတ်တော်တချို့လားဒီပြည့်ညတ်တော်တွေကိုချိုးပေါက်မယ်ဆိုရင်ဘယ်လိုပြစ်ပေးတာခင်ရမှာလဲ
လူတွေစောင့်ထိန်ရမယ့်၅ပါးသီလဆိုတာဘုရားသခင်ရဲ့ပြည့်ညတ်တော်တွေမဟုတ်ပါဘူး။ဒါတွေဟာသင်တို့အတွက်ဘဝနဲ့ပတ်သက်တဲ့ကျင့်ဝတ်ဆိုင်ရာသဘောထားတွေကိုချမှတ်ထားတာပါ။တတဝါရီအားလုံးကိုတာဝန်သည့်လေးစားမှုရှိဖို့အတွက်လက်တွေ့ကြတဲ့လမ်းညွှန်ချက်တွေဖြစ်ပါတယ်။လုပ်ကိုလုပ်ရမယ်ဆိုပြီးပြဋ္ဌာန်းထားတဲ့ဥပဒေမဟုတ်ဖက်လမ်းညွှန်ချက်တွေဖြစ်တဲ့အတွက်စီမင်းစည်းကမ်းတွေကိုလိုက်နာတာမလိုက်နာတာဟာမိမိရဲ့စန္ဒအလျောက်ပဲဖြစ်တယ်။တကယ်လို့တင့်အနေနဲ့တင်းနေထိုင်ရာနိုင်ငံကဥပဒေတွေကိုချိုးဖောက်ရင်အဲ့ဒီလိုချိုးဖောက်တဲ့အတွက်ပြစ်ပေးတာကိုခံရမှာပဲ။အဲ့ဒီလိုမျိုးဆိုရင်တင်းဟာအရှက်ရလာမယ်။ဒါမှမဟုတ်ကြောက်လန့်သွားမယ်။ပြီးတော့လူတွေကိုကိုကဲ့ရဲ့ပြစ်တင်တာကိုလည်းကြုံလာနိုင်တယ်။ဒါမှမဟုတ်လေကိုကျူးလွန်မိသူကကိုကိုပြန်လဲလက်စားချေမာကိုကြောက်ရွံ့နေတာမျိုးတွေကြုံရမှာပဲ။ဒါဆိုသီလဆိုတာစောင့်ထိန်ရမယ့်ကိုးချင်းတရားလို့ခေါ်တဲ့လူမှုရေးတာဝန်ယူမှုလားတစ်စိတ်တစ်ပိုင်းပါပဲကိုးချင်းတရားကောင်းရင်စိတ်ပိုင်းဆိုင်ရာပါကောင်းမွန်လာမယ်ပြီးတော့လူကောင်းတယောက်အဖြစ်ဘဝမှာဆက်လက်ရှင်သန်နိုင်ဖို့ပေါ့ဒီလိုကိုးချင်းတရားစင်ကြယ်ခြင်းဟာတရားအထုတ်ခြင်းအပေါ်အခြေပြုထားတဲ့ခိုင်မာတဲ့အုတ်မြစ်ပဲတည်အနေနဲ့ကိုးချင်းတရားစင်ကြယ်နေမယ်ဆိုရင်တန်ရှင်းတဲ့စေတနာတန်ရှင်းတဲ့ရည်ရွယ်ချက်တွေရှိလာပါလိမ့်မယ်ဒါဟာဓမ္မကိုရှာဖွေရမှာပြီးပြည့်စုံပြီလို့တော့မဆိုလိုပါဘူးကောင်းမွန်တဲ့ဘဝအတွက်လမ်းညွှန်မှုတွေကဘာတွေလဲမက်ခင်၈ပါးလို့ခေါ်တဲ့မှန်ကန်တဲ့လမ်းကိုရှောက်ဖို့အချက်၈ချက်ဟာသင်တို့အတွက်မှန်ကန်တဲ့ပြောဆိုမှန်ကန်တဲ့အပြုအမူနဲ့မှန်ကန်တဲ့အသက်မွေးမှုတွေဖြစ်ဖို့အတွက်ပဲမေဂန်နဲ့ပြောဆိုဆိုတာလိမ်လည်မှုတွေအကျိုးမရှိတဲ့အတင်းဖြင်းစကားတွေပြောဆိုတာအတည်ပြက်အာမဟုတ်မမှန်တာတွေပြောဆိုတာတွေမပြောမိစေဖို့ပဲအပြုတ်သဘောပြောရရင်ဒါဟာအမှန်တရားကိုကတိကဝတ်ပြုခြင်းပဲလိမ်မပြောဖို့ဆိုတဲ့အချက်ကစောင့်တင်းရမယ်ကျင့်ဝတ်၅ချက်ထဲမှာအရေးကြီးဆုံးပဲတကယ်လို့လူတွေအားလုံးဟာမှန်တာကိုမပြောတော့ရင်တောင်းနဲ့တောင်းဘလို့လုပ်ပြီးယုံကြည်ရတော့မလဲဒါဟာလောဘကြောင့်ဖြစ်လာတဲ့လက်စားမှုတွေနဲ့အမျက်ထုတ်ဖို့ရည်ရွယ်တာပဲ။မှန်ကန်တဲ့ပြောဆိုမှုဆိုတာကျမ်းတမ်းနဲ့ပြောဆိုမှုတွေကိုရှောင်ကျင်ဖို့အတွက်လမ်းညွှန်မှုပေးပါတယ်။ပြီးတော့တစ်ဖက်သားကိုဆဲရီတာတွေစော်ကားတဲ့စကားတွေငေါတော်တော်ပြောတာတွေစတဲ့အချီးနှီးစကားတွေကိုမပြောဆိုမိတော့ဘူးလေ။အဲ့ဒီအတွက်လမ်းညွှန်ထားတာပါ။ကျွန်တော်တို့တွေက TV, Internet, SMS ပို့တာဖုန်းပြောတာစတဲ့အရာတွေကိုသုံးပြပြီးစကားပြောဆိုနေကြတယ်။အဲ့ဒီမှာရောအချင်းချင်းစကားတွေပါဝင်နေလားအရှင်မြတ်။ဘယ်ရာကကိုယ့်ကိုအာယုံထွေပြားစေလဲ။မအောင်လုံးမိစေတာလဲ။ချင်းချင်းစကားတွေကိုပြောမိစေတယ်လဲဆိုတာကိုတတိရှိပါ။မှန်ကန်တဲ့လမ်းကြောင်းပေါ်မှာမှန်မှန်ကန်ကန်ရှိနေဖို့ဆိုတာတကယ့်ကိုခက်ခဲပါတယ်။မှန်ကန်တဲ့ပြုမှုဆိုတာကရောဗာလေအဲ့ဒီအကြောင်းကိုရောပြောပြပါအောင်ရှင်မြတ်ဒါဟာလေကျင့်ဝတ်၅ခုနဲ့သက်ဆိုင်နေတယ်ပထမဆုံးအချက်မှာအသက်ကိုမသက်ပါနဲ့လို့ဆိုထားတယ်ဒါဟာကိုယ့်ရဲ့အသက်ရောသူတစ်ပါးရဲ့အသက်ကိုပါဆိုလိုတာပါဒါကဘဝကိုလေးစားခြင်းပဲဒီလိုအသိစိတ်ရှိမယ်ဆိုကောင်းတာပေါ့ဒါပေမဲ့တတိထားဖို့ကအဲ့ဒီအချက်ရဲ့ရည်ရွယ်ချက်ပဲလမ်းလျှောက်ရင်ဘယောစိတ်တကောင်ကိုမတော်တဆတက်နေမိမယ်ဆိုပါစို့ဒါဟာပထမဆုံးချက်ကိုချိုးပေါက်တာမဟုတ်ဘူးဒုတိယချက်ကမခိုးပါနဲ့တခြားသူတွေရဲ့ပိုင်ဆိုင်မှုတွေကိုလေးလေးစားစားရှိဖို့တိုက်တွန်းထားတာပါတတိယချက်အနေနဲ့ကလိမ်အကျင့်ပြတ်မှုကိုရှောင်ရှားဖို့ပါအိမ်တော်ရေးဖောက်ပြန်တာတွေရွယ်မရောက်သေးတဲ့သူတွေနဲ့လိမ်ဆက်ဆန္ဒတွေဒါမှမဟုတ်အလိုမတူလိမ်ဆက်ဆန္ဒတွေကိုမပြုတ်လို့ဖဲ့တောင်းဝင်မှုရှိတဲ့လိမ်ဆက်ဆံမှုကိုသာပြုလုပ်ဖို့တောင်းဆိုထားတာပါ။နောက်ဆုံးချက်ကတော့မူးယစ်စေတဲ့အရာတွေကိုမမီဝဲဖို့တားမြစ်ထားတယ်။ဒါတွေကိုလေးစားလိုက်နာမယ်ဆိုမှန်ကန်တဲ့အပြုမှုဖြစ်လာစေမှာပါ။ရံပန်ရံကဝိုင်လောက်ပဲတောက်မယ်ဆိုရင်ရောစင်ပြေလားရှင်မြတ်။ကိုယ်စိတ်ကိုပြန်ပြီးဖျားယမှုမှန်တယ်များကိုလုပ်နိုင်မယ်ဆိုရင်အမောင်တဲကယုံထဖို့ခက်နေဦးမှာပဲမတောက်ဘဲရောင်းဝယ်မှုပြုရင်လဲအဲ့ဒါဟာမှန်ကန်တဲ့အသက်မွေးဝမ်းကြောင်းမဖြစ်စေပါဘူးကြားရောက်လာနိုင်တဲ့အန္တရာယ်ကိုကြိုတင်ရှောင်ရှားနိုင်ရင်ကောင်းဆုံးပါပဲ
ဒီဟာရှောင်းဟိုဟာရှောင်းဆိုတဲ့စကားကိုကျွန်တော်ကတော့ခဏခဏကြားနေရတာပဲအေးဒါကောင်းမွန်တဲ့သူတယောက်ဖြစ်လာဖို့အပြူသဘောဆောင်တဲ့ခြေလှမ်းတွေလားအကျိုးမပြုတဲ့အရာတွေရဲ့နောက်ွယ်မှာရှိနေတာကတင်းတို့ရဲ့လောဘကြီးမှုပါပဲကိုချင်းတရားဆိုင်ရာလေးချင်းမှုတွေမှာစေတနာကောင်းမွန်မှုပြီးတော့ချစ်ခြင်းတရားနဲ့ဉာဏ်ပညာတရားတွေထွန်းကားလာဖို့မျိုးစီချပေးနေပါတယ်ကောင်းမွန်တဲ့ခြင်းစရာရှိမယ်ဆိုရင်အကျိုးကျေးဇူးကဘာတွေရမှာလဲရရှိတဲ့အကျိုးတွေတဲကတခုပဲပြောတင်းအနေနဲ့ဘယ်တော့မှနောင်တမရဘူးမကောင်းတဲ့ပြောစုံပြုမှုတွေမလုံးမိတဲ့အတွက်အေးအေးဆေးဆေးနေရမယ်အဲ့ဒီအတွက်နေရတာအေးချမ်းမယ်တင်ပံဝင်ခြင်းမှာလဲကြမ်းဖက်မှုတွေနဲ့ရဲစက်မှုတွေလှုပ်ဆောင်နေမယ်ဆိုရင်လဲဒါတွေကိုမလုံးမိစေဖို့တင်ဟာအကူအညီပေးလာနိုင်လိမ့်မယ်အဲ့ဒီထက်ပိုတာကအမောင်လဲကနေယုံထနိုင်မှုနဲ့စစ်မှန်တဲ့ပျော်ရွှင်မှုကိုပါအုံမြင့်ချပြီးသားဖြစ်နေလိမ့်မယ်နောက်ထပ်ကော်ဖီတစ်ခွက်ကိုတောက်ဖို့ရှင်သင့်မယ်လားရှင်ကျေးဇူးတင်ပါတယ်ရှင်ကျွန်မတို့ကြပါ